ဟုတ်ကဲ့မင်္ဂလာပါကျွန်တော်နိုင်ငံတော်ရဲ့အနာဂတ်ဒုတိယပိုင်းလေးကျွန်တော်ဆက်ပြောပါမယ်အဲ့တော့29ရက်နေ့မှာဥက္ကိုလိုင်းနဲ့ဒေါ်သီတာဥရုကပြန်ရောက်တယ်ဒီတော့တွင်းမှာမတိုင်ခင်တည်းကဗိုလ်ချုပ်ကြီးမင်းအောင်လှိုင်9ရက်ဒီပါလောက်ပျောက်နေတယ်ပျောက်နေတော့တစ်ဖက်ကအယူတွေကဗိုလ်ချုပ်ကြီးကပဲဗိုလ်ချုပ်ကြီးမင်းအောင်လှိုင်တိုင်ရလို့တို့ပါတော့ခွက်ချက်တွေကလန်ထွက်ပျောက်နေတာဗိုလ်ချုပ်ကြီးမင်းအောင်လှိုင်တူးတယ်မဟုတ်ပါဘူးเนาะအနံရရှိသွားတဲ့ပြည်တော်စုကြံ့ခိုင်ရေးကဥခင်ကြီးတို့လိုခေါင်းဆောင်မျိုးတွေလည်းပျောက်နေပါတယ်เนาะနဲ့စစ်ဖက်ရေးကအကြီးအကဲကြီးတွေလည်းပျောက်နေပါတယ်အဲ့တော့ဥက္ကိုလိုင်းတို့ပြန်ရောက်ပြီးတော့ယနေ့မနေ့ကပေါ့เนาะ3ရက်နေ့ကြာမှနိုင်ငံတော်အတိုင်ပင်ခံကောင်စီပြည်တော်စုအတိုင်ပင်ခံကောင်စီဆိုပြီးတော့ဖွဲ့စည်းကြရလဲတိုက်ဆိုင်တာမဟုတ်ပါဘူးဥက္ကိုလိုင်းလို့နဲ့အတူဒီဖွဲ့စည်းတွေဟာနာဂမြန်မာပြည်မှာဥက္ကိုလိုင်းရဲ့ခန်းကဏ္ဍဘယ်လောက်ထိအရေးပါလာမလဲဆိုတဲ့အရာလေးတစ်ချက်ကလည်းခံမှန်းလို့ရပါတယ်အဲ့တော့ကျွန်တော်တို့ဒီပုံစံကိုတွားတော့မယ်ဆိုရင်ကျွန်တော်တို့ပြန်ပြီးစောင့်ကြည့်ရမှာကဒီတိုင်ပင်ခံပြည်တော်စုတိုင်ပင်ခံကောင်စီမှာပါလာမဲ့ပုဂ္ဂိုလ်တွေရဲ့နာမည်စီးရင်နေတဲ့လူပုဂ္ဂိုလ်တွေကျွန်တော်တစ်ချက်စောင့်ကြည့်ရအောင်အဲ့ဒါဆိုရင်တမရနဲ့သူလွတ်တော်အမတ်တွေအနိုင်ရထားတဲ့လွတ်တော်အမတ်ကြီးတွေကတမရနဲ့အတူလွတ်တော်မှာဝင်ကြီးတွေနေရာမှာယာဓုတွေယူပြီးတွားမယ်ဒီဘက်မှာလွတ်တော်ပြင်ပကပုဂ္ဂိုလ်လွတ်တော်ထဲမှာဝင်ရောက်ရွေးပန်ခြင်းမရှိတဲ့ပုဂ္ဂိုလ်တွေပဲအတိုင်ပင်ခံထဲမှာပါလာမယ်အစီအစဉ်ကဘယ်လိုပုံစံမျိုးလဲဟုတ်ပြီနော်အဲ့လိုပဲအတိုင်ပင်ခံပြည်တော်စုအတိုင်ပင်ခံအခုတက်တန်း9နှစ်အတွင်းပဲလားဒါမှမဟုတ်မြန်မာနိုင်ငံရဲ့အရွေ့တော့မဲ့9နှစ်ပြည့်နောက်9နှစ်9နှစ်ပြည့်9နှစ်မှာပဲလားဆိုတာကကျွန်တော်သိစိတ်ဝင်စားဖို့ကောင်းတဲ့အချက်ဖြစ်ပါတယ်အဲ့တော့နိုင်ငံရေးကိုနိုင်ငံရေးပါမွားတဲ့ပါတီခေါင်းဆောင်တွေဟုတ်ပြီနော်ကျွန်တော်ပြောချင်ပါတယ်ခင်ဗျားတို့နိုင်ငံရေး level မြင့်အောင်ခင်ဗျားတို့ရဲ့ခေါင်းဆောင်တွေပြောတာနော်နိုင်ငံရေးပါတီမှာယနေ့ပတ်စံရှိရင်နိုင်ငံရေးထားလို့လို့ရတယ်ဆိုလို့ခံယူချက်နဲ့လုပ်နေတဲ့နိုင်ငံရေးခေါင်းဆောင်တွေနိုင်ငံရေးကိုမလေ့လာနိုင်ငံရေးဘာမဝ listening အားမရှိနားထောင်တတ်တဲ့အကျင့်မရှိလေ့လာတတ်တဲ့နေတဲ့ငါပတ်စံရှိတာပဲငါပါတီထောင်လို့ရတယ်ဆိုငါတကောကောတဲ့မိန်းမတွေပါတီကောင်းဆောင်မိန်းမတွေပါတီကောင်းဆောင်တွေခင်ဗျားတို့နိုင်ငံရေးကိုအမျှော်အမြင်ကြီးကြီးနဲ့ခင်ဗျားတို့မြင်နိုင်ဖို့လိုပါတယ်ဟုတ်ပြီနော်ကျွန်တော်တို့နိုင်ငံတော်အလံကိုရင်ဘတ်မှာတင်ထားလိုက်ပါပြီဟုတ်ပြီနော်ကျွန်တော်တို့ရဲ့တမိုင်းကြောင်းတွေကျွန်တော်တို့ရှောက်ခဲ့ရတဲ့လမ်းတွေနိုင်ငံတော်အတွက်ကြိုတင်ပြီးလုပ်ရမယ့်အကွက်တွေနိုင်ငံတော်ကိုပြောသင့်ပြောထိုက်တဲ့အခန်းကဏ္ဍတွေကျွန်တော်တို့ပြောခဲ့တာတွေကျွန်တော်တို့သွားရမယ့်နိုင်ငံတော်အတွက်တကယ်အထောက်ပံ့ဖြစ်စေမဲ့လူပုဂ္ဂိုလ်တွေကိုကျွန်တော်တို့ဝိုင်းရံအားပေးခဲ့နေတာတွေဟာကျွန်တော်တို့အတွက်တခုမှမပါဘူးယနေ့ချိန်ဒီတဲ့ကျွန်တော်တို့ဓာတ်ပေါက်ချက်နေပါတယ်နောက်လဲဓာတ်ပေါက်ချက်နေပါပါဒါပေမဲ့နိုင်ငံနဲ့မြို့ချစ်စိတ်အတွက်တော့ကျွန်တော်တို့ရင်ထဲမှာအမြဲတမ်းနိုင်ငံတော်အလံကိုရင်ဘတ်မှာထားပြီးတော့ကျွန်တော်တို့ပြောနေပါတယ်ကျွန်တော်တို့အနာဂတ် plan တွေကျွန်တော်တို့လည်းကြိုတင်ပြီးတော့လှုပ်ထားတာတွေရှိပြီလို့လုပ်နေစေအရာတွေလည်းအများကြီးရှိပါတယ်ဟုတ်ပြီနော်နိုင်ငံတော်ခေါင်းဆောင်တွေအနေနဲ့အဖက်ဖက်ကပြောရရင်တော့ဗိုလ်ချုပ်ကြီးမင်းအောင်လှိုင်နိုင်ငံခေါင်းဆောင်ကြီးကိုရဲ့လှုပ်ဆောင်ချက်ပေါ့နော်တက်တွင်းမှာလည်းရှင်းသိရှင်းတိုက်တဲ့ပုံကိုယ်တွေနိုင်ငံတော်အတွက်အကျိုးရုံနိုင်တဲ့ပုံကိုယ်တွေအနာဂတ်သွားမဲ့ plan အတွက်အနောက်ရှက်ဖြစ်နိုင်မဲ့ပုံကိုယ်တွေရှင်းလင်းထားတာကလည်းတော်တော်လေးကိုကောင်းမွန်ပါတယ်ဒီလိုပဲတက်လာမဲ့ပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီနဲ့အတူအာဏာယူပြီးတော့အစိုးရဘွယ်ထဲမှာပါဝင်မဲ့ပုံကိုယ်တွေရတယ်နိုင်ငံတော်ကိုတသွေးတသားတဲ့စိတ်နဲ့မျိုးချစ်စိတ်နဲ့တိုင်းပြည်ကိုတည်ဆောက်ချဖို့လိုပါတယ်။နိမိတ်ဆိုရင်တော့ခမားတို့ရဲ့အနာဂတ်မလာပါဘူး။ဒါလေးကိုကျွန်တော်ပြောချင်တာပါ။အဲ့တော့ကျွန်တော်တို့အခုသမရာကြီး
ယာယီသမရာကြီးဘိုးချုပ်မူကြီးမင်းအောင်လှိုင်ကိုကျွန်တော်တို့အမြဲပြောနေပါပြန်လဲပါဝင်ပေးဖို့နော်ယနေ့ဤမှာတိုင်းပြည်ကိုလွတ်ချထားလို့မရဘူးတိုင်းပြည်ရဲ့စီးပွားရေးမူဝါဒ plan တွေနဲ့အတူနိုင်ငံတကာနဲ့ချိတ်ဆက်ထားတဲ့မဟာဗျူဟာကြီးတွေကလည်းဘိုးချုပ်ကြီးမင်းအောင်လှိုင်ရဲ့ပါဝင်မှသာလေပိုပြီးထိရောက်တဲ့ဆွမ်းဆောင်မှုမျိုးဖြစ်မယ်နော်တရုတ်ပြည်ကိစ္စနော်အိန္ဒိယတရုတ်ယူရီးယားဘင်္ဂလားဒေ့ရှ်နော်ရုရှားစတဲ့ဒီနိုင်ငံကြီးတွေရဲ့မြန်မာပြည်ပေါ်မှာထားတဲ့စိတ်စေစနာတွေနဲ့မူရင်းစိတ်တွေကိုလည်းအကောင့်တွေပေါ်ပေးနိုင်မဲ့ပုဂ္ဂိုလ်စီလေဘိုလ်ချုပ်ကြီးမင်းအောင်လှိုင်တရားမှလောကအခုချိန်မှာမရှိဘူးဆိုတော့လည်းကျွန်တော်တို့ပြောခဲ့ပါတယ်ဟုတ်ပြီနော်ပြည်တော်စုအတိုင်းပင်ခံယာဒူးကိုတယောက်တည်းယူရင်ရပေမဲ့တယောက်တည်းမယူဘဲနဲ့ကောင်စီဆိုပြီးတော့9ယောက်နဲ့ထိမ့်မှတ်ဖို့အတွက်လွတ်တော်နဲ့သမရနိုင်ငံတော်ကြီးကိုထိမ့်မှတ်ဖို့အတွက်တိဆောက်လိုက်တဲ့အကွက်တစ်ကွက်ကလည်းတိုင်းပြည်ရဲ့ယနေ့ဖြစ်နေတဲ့အခြေအနေနဲ့လုံးဝကိုက်ညီပါတယ်တစ်ချိန်ကဗိုလ်ချုပ်ကြီးခင်းညွတ်ပြောခဲ့တဲ့စကားရှိပါတယ်ဒီမိုကရေစီဆိုတာမြန်မာနိုင်ငံရေးနဲ့ဆန်တဲ့ညီမျှတဲ့ဒီမိုကရေစီပဲလူယူကြပါရမယ်ဆိုတဲ့အရာလဲသူပြောခဲ့ပါတယ်အဲ့တော့မြန်မာနိုင်ငံရေးဆန်တဲ့နော်မြန်မာနိုင်ငံနဲ့ဆန်နဲ့မြန်မာနဲ့ဆန်တဲ့ဒီမိုကရေစီအဲ့ဒါဘာကိုပြောရလဲမြန်မာတို့ရဲ့ဓလေ့ယဉ်ကျေးမှုဇယိုက်တဘာဝအကျင့်မူဝါဒပျက်စီးနေတဲ့အခြေအနေစုပ်ယုပ်နေတဲ့အခြေအနေနဲ့ညီမျှတဲ့ဒီမိုကရေစီကိုခင်ဗျားတို့လက်ခံရမယ်ဖွဲ့စည်းပုံမှာမပါဘူးလို့မပြောနဲ့နော်အဲ့ဒီဥပဒေရေးဆွဲဖို့အတွက်ဖွဲ့စည်းပုံ2008ထဲကရေးဆွဲခဲ့တာပါအဲ့တော့ဒီဟာနဲ့ပတ်သက်ပြီးဒေါအောင်ဆန်းစုကြည်အနေနဲ့တိုင်းပြည်ကိုရောင်းစားခဲ့တဲ့ NDA ကနေပြန်လည်ပြီးကာကွယ်နိုင်ဖို့အတွက်ကျွန်တော်တို့59စာလုံးကိုလည်းထည့်သွင်းခဲ့တာဒေါအောင်ဆန်းစုကြည်တယောက်တည်းအတွက်မဟုတ်ပါဘူးယနေ့နိုင်ငံရဲ့အရွေ့မှာခင်ဗျားတို့ကြည့်ကြပါဘင်္ဂလားဒေ့ရှ်လိုနိုင်ငံမျိုးကနေပြီးတော့မြန်မာပြည်ကိုအခုသွေးထိုးဆမ်းပါပြီနော်အဲ့တော့ဦးတနေ့ကဦးထေးအောင်ဦးထေးအောင်ကြီးရဲ့နော် like လေးမှာကြည့်ပါဘင်္ဂလားဒေ့ရှ်နိုင်ငံက passport လူဝင်အား6000ကျော်သိန်းနဲ့ချီပြီးတော့2သိန်းနီးပါးကိုဘင်္ဂလားဒေ့ရှ်က passport တွေထုတ်ပေးထားပါတယ်အဲ့ဘင်္ဂလားကထုတ်ပေးလိုက်တဲ့ passport တွေဟာနော်ဆော်ဒီအာရေဗျနိုင်ငံမှာ6000ကျော်ကနော်သူတို့ဒီဘင်္ဂလားနိုင်ငံ passport ထုတ်လာပြီးမဲ့တကယ်တမ်းတော့မြန်မာနိုင်ငံသားတွေပါဆိုပြီးတော့လိန်ညာအကွက်ဆင်ထားတဲ့သတင်း page တစ်ခုကိုဦးထေးအောင်ကြီးကအကျယ်တဝင့်တင်ပြထားတာရှိပါတယ်အဲ့တော့ဒီဘင်္ဂလားတွေကမြန်မာပြည်ကိုအကွက်ကြကြစီမံပြီးတော့စိုးမိုးဖို့အတွက်နော်ဦးထေးအောင်ကြီးကကွက်ကွက်ကွင်ချပြတဲ့အရာကိုကျွန်တော်တချို့ပြည်သူလူထုမသိကြပါဘူးအဲ့တော့ဒီလူတွေကဗမာလူမျိုးတွေပါဆော်ဒီအာကြီးပြမှာမျက်ရည်ကန်သွားထိုးတဲ့ကိစ္စကြီးကိုဦးထေးအောင်ကဆော်ဒီဘရင်ကန်ရဲ့ရောက်ဖတော်နဲ့ရင်းနှီးခင်ဝင်ပြီးဒီကိစ္စတွေဟာလောက်ကျန်ဇက်ခင်းထားတဲ့ကိစ္စဖြစ်ကြောင်းကိုအကျယ်တွင်တွားရောက်ရှင်းလင်းပြခဲ့တဲ့ဟာရှိသလိုယနေ့ဆော်ဒီအာရေးဗျတန်ယုံကိုလည်းချိတ်ဆက်ပြီးတော့နော်ပါကစ္စတန်တို့ဆော်ဒီအာရေးဗျတန်ယုံတို့လည်းဦးထေးအောင်ကြီးကချိတ်ဆက်ပြီးတော့တင်ပြဆွေးနွေးထားကြတာတွေနော်တင်ပြရေးစာရေးပြီးတင်ပြခဲ့တာတွေကလည်းတော့ထိုက်လျောက်တက်ရောက်မှုရှိနေပါပြီအဲ့တော့ဘင်္ဂလားဒေ့ရှ်နိုင်ငံကစာအုပ်တုပ်ကို2000ဒေါ်လာ2000နဲ့စာအုပ်2သိန်းဆိုရင်ခင်ဗျားတို့တွေ့ကြည့်လိုက်ပါငွေကြေးဘလောက်အများကြီးရသွားပြီအဲ့လူတွေကနော်ဆော်ဒီအာရေဗျနိုင်ငံကိုရောက်သွားတဲ့အခါမှာကျွန်တော်တို့ကမြန်မာနိုင်ငံလာတဲ့လူတွေပါဆိုပြီးတော့လက်တလုံးကြားကိုပေါ်တင်ပေါ့နော်ပေါ်တင်ကိုလိန်ညာပြီးအကွက်ဆင်ကြတဲ့အကွက်တစ်ကွက်ကဘာရည်ရွယ်ချက်တွေလဲခင်ဗျားတို့ဒါတွေကိုမြင်အောင်ကြည့်ပါအဲ့တော့အခုကျွန်တော်တို့ဘူးသီးတောင်မောင်းတော့ရခိုင်ပြည်နယ်မှာသူတို့တောင်းဆိုနေတဲ့အကွက်ကတိတ်ပြီးတော့အကြံကြီးပါတယ်ဒီလိုအချက်တွေကိုမြင်နိုင်ဖို့ဒီလိုအချက်တွေကိုကာကွယ်နိုင်မှုအတွက်ကျွန်တော်တို့မှာလွတ်တော်မှာနောင်နာလာမဲ့အနာဂတ်9နှစ်ဆိုတဲ့လွတ်တော်ကြီးမှာဒီပြဿနာတွေကိုလွတ်တော်ကဖြေရှင်းနိုင်တဲ့စွမ်းရည်မရှိပါဘူး။ဘာကြောင့်လဲသူတို့ကအင်းနဲ့အားနဲ့အဲ့တော့တိုင်းပြည်ရဲ့အရွေးတစ်ခုကိုဘယ်လိုပုံစံမျိုးနဲ့ရွေးရမလဲဆိုတဲ့နိုင်ငံတော်အကြီးအကဲတွေရဲ့ရည်မှန်းချက်နဲ့ပေါ်ပေါက်လာတဲ့ပြည်ထောင်စုအတိုင်ပင်ခံကော်မတီ
ကောင်စီကိုကျွန်တော်တို့ကြိုးဆိုပြီးတော့အနာဂတ်မြန်မာ